ုပ်ရှင်ဟာစမ်းသပ်မှုတစ်ခုပဲတရုတ်ဖို့မှတ်တမ်းရုပ်ရှင်တကားပေါ့အဓိကမိကွန်းကတော့အမှောင်တုတယ်ငါတို့ဘယ်လိုအသက်ရှင်ကြမလဲရုပ်ရှင်လွတ်လွတ်လပ်လပ်နဲ့တော့ကျွန်တော်တို့ improvisation ကိုအားကိုးရတယ်ကျွန်တော်ဘယ်ကိုပြောသလိုလဲအဲ့ object oriented ontology ပေါ့နော်ပစ္စည်းတွေအရာဝတ္ထုတွေကသူတို့ဇာတ်လမ်းသူတို့ပါလာတယ်ဆိုတော့ကျွန်တော်ယုံတော့ပစ္စည်းတွေလိုက်ရင်ဝယ်ပြီးတော့မှဒီပစ္စည်းတွေကိုငါဘယ်လိုပြန်သုံးမလဲအတိပ္ပယ်တစ်ခုသွင်းမိရတယ်ဖက်နက်တွေကိုကြိုက်ဖက်နက်ပြက်တွေဖက်နက်ပြက်တွေကိုကျွန်တော်ဘယ်လိုသုံးမလဲကျွန်တော်ရဲ့ process မှာအရာဝတ္ထုတွေကတော့အရေးပါတယ်တော်တော်လေးကိုစိတ်ကဖြည့်စည်းပြီးပြိမိနေတာပေါ့ပြီးတော့ရုပ်ရှင်ကကိုလည်းတင်ယူခဲ့ကိုလည်းကြိုက်နေတဲ့တယ်ကျွန်တော်လုပ်ချင်တဲ့ပုံစံကတော့ချပြခတ်နေပေါ့ဒီမှာဒီမှာလုံရင်းနဲ့ကျွန်တော်နှစ်နှစ်လောက်အချိန်ယူပါတယ်ဒီကတော့ပထမနှစ်ကတော့ရိုက်ပြီးတော့စပြီးတီးဖြတ်ဒုတိယနှစ်ကကျွန်တော်တီးဖြတ်တာကိုအချိန်ပြန်ထပ်ပေးရတယ် message ကပါလေကိုယ့်ကိုယ်ရောတီးပြီမဲ့အများအောင်ချပြရတဲ့အချိန်မှာကွင်းကွင်းကွက်ကွက်မြင်စီကျွန်တော်ကိုခံစားခြင်းနဲ့ကိုလက်တွေ့ဘဝနဲ့ဟိုဘလို့မျှအောင်နေလဲဆိုတော့ကိုပတ်ဝန်းကျင်ကလူတွေဟိုအားကိုးတယ်ကိုယုံတဲ့လူတွေရောအားကိုးတယ်အဲ့လိုနေနေတဘာဝမိခင်တရားငါတို့စောင့်ကြည့်ရုပ်ရှင်တကားကိုကြည့်ပြီးွားပြီးတက်တာရှာတယ်လို့မျိုးကြံခဲ့စေချင်တာဆိုတော့မမေ့သွားစေချင်တဲ့အကြောင်းအရာတော့ကျွန်တော်ရဲ့အဓိကပေါ့နော်အဲ့ဒီပုံစံနဲ့ကျွန်တော်ချင်းကပ်ပြီးပေါ့မမမေ့နဲ့မမမေ့နဲ့ဝေဒနာကြီးပုံရိပ်များရောမမမေ့နဲ့